Russia ရေဒတ်နှင့်အခမ်းအနားအတွက်ပြင်ဆင်နေအနေနဲ့ပထမဆုံးအကြိမ်အမျိုးသမီးအမှုရန်တွင်လည်းပင်လယ်နဲ့အတွင်းကင်းလှည့်မှုကိုဇူလိုင်၁၀ရက်နေ့ကပြုလုပ်ခဲ့ပါတယ်။ Russia ရေဒတ်အမျိုးသမီးအမှုရန်တွေဟာကင်းလှည့်ရေရင်ပေါ်တက်ပြီးသူတို့ရဲ့ပထမဆုံးခရီးစဉ်မှာလေ့ကျင့်မှုအများအပြားပြုလုပ်ခဲ့ပါတယ်။ RGT5 လက်ပစ်ဘုံရေဒတ်ပြည်တာအပါအဝင်အဖြတ်သမားတွေရဲ့ကြူးကြော်မှုကိုဘယ်လိုတုံ့ပြန်မလဲဆိုတာကိုသတင်းအေတူလုတ်ပြခဲ့ပါတယ်။ ဒီကဲလက်ခရီးစင်ဟာအမျိုးသားအကြီးဆုံးတဲ့လက်နက်ကင်တက်တွေမှာအမျိုးသမီးတွေပုံမိုးတက်တက်ကြွတ်ကြွပအဝင်လာတဲ့ဂျိုးပတ်မှုအမှတ်လက္ခဏာဖြစ်ပါတယ်။လက်ရှိရုရှားရေတပ်ဟာအမျိုးသမီးတွေဝင်ရောက်ဖို့အဟန့်အတားတွေရှိနေစေဖြစ်ပါတယ်။၂009ခုနှစ်ကသမ္မတဗလာဒီမာပူတင်လက်မှတ်ရေးထိုးခဲ့တဲ့အမိန်ထုတ်ပြန်ချက်မှာအမျိုးသမီးတွေအလုံးလောက်ခွင့်တားမြစ်ထားတဲ့လုပ်ငန်းနယ်ပယ်38ခုကအလုပ်အကိုင်ပေါင်း456ခုရှိပါတယ်။အဲ့ဒီလုပ်ငန်းနယ်ပယ်တွေဟာ အချမ်းပန်းတွေလုတ်ဖို့လို့အပ်ပြီးအန်နီယရှိတဲ့လုံငန်းဝင်အခြေအနေတွေဖြစ်တယ်လို့ writers မှာဖော်ပြထားပါဗျာရှင်